super power ပါတယ်ဘယ်လာမန်ကဲ all in one wine control မျက်နှာတည်းသိမွေဟိုချော်ပြီးခံလမ်းမို့ဘယ်လာမန်ကဲ all in one wine control လိမ်မွေအောင်နဲ့မျက်နှာတည်းcosmetic ก็တော့ Chanel Dior Estee Lauder and ว่า Max Bobby Brown บ่เนาะว่าดูไงอะต้องย้ายพี่แล้วมีตามีตะมี้ดิจิจิจ่ายได้ที่ Top Brand เนี่ยชื่อบาได้ดีไซน์นี่มาတော့ Outfit ซ่าพี่แล้วไอ้บ่เนาะพนักอะต้องซาวมีแค่ต้องซาวบ่เนาะชื่อซาวก็เอาซื้อได้บาได้ Mama ทําสั่งရတဲ့ branded တွေပဲပေါ့เนาะ UK ရပစ္စည်းအဲတလားကိုစာတလေးပစာထုတ်ထားတာခါရောက်ပြီတက်ပြရအောင်ကျားတို့ညီလူပေါ့အဲကိုနဲ့တင်တော်ပဲပစ္စည်းဆိုဘယ်ပစ္စည်းဆိုတာတိုက်တိုက်ပါ branded မှာမဟုတ်ပါဒါပေမဲ့အဲ branded တော့ဟိုရိုးရိုးတမန်ပစ္စည်းထက်ပိုပြီးဟိုအကျန်လဲခံတယ်ကြာရှည်လဲခံတယ်ပေါ့เนาะအားဆောင်လို့ branded သုံးပြတာတော့ပုံရတာပေါ့ Christian Dior တို့ Versace တို့ပေါ့เนาะအများကြီးပဲ Hermes တို့ပေါ့အားလေးလည်းစားကြိုက်ပါတယ်ဘယ်လိုခံစားလဲဆိုတော့အရှင်အားဆိုအရန်ဝယ်ချင်တာလေတွေ့ရင်ဝယ်ချင်တာဒါပေမဲ့လည်းဒီ branded ဆိုတာအမေကပြောတာပေါ့နော် branded ဝယ်မဲ့စားရွှေတို့ဘာတော့ပဲစုပေါ့အဲနောက်ပါကျတော့နည်းနည်း short ပြီးဝယ်ပေါ့အများကြီးပတ်ဆက်ပြီးလိုက်ရတဲ့ခါကျဒီဟာကိုတုံးပြီးသွားရင်လည်းရွှေတို့ရွှေမျိုးပစ္စည်းလို့ထုတ်ခွဲပြီးအောင်လို့လည်းမရပြန်လေအဲကြောင့်ပေါ့ balance ပေါ့နော်နိုင်ငံခြား overseas သွားပြီးဝယ်နိုင်တဲ့သူတွေဆိုဒီမှာဒါဝယ်လို့ရပြီပြီးလို့ရှိရင်ဒီ site မှာ discount တွေလည်းပေးထားတယ်။အခုဆိုတာပတ်စံအိမ် wallet လေးနှလုံးဝယ်လိုက်တယ်ပေါ့နော်။ CN တန်လို့ပေါ့။အဲနိုင်ငံခြားမသွားပြီးတဲ့သူတွေအတွက်ဒီလိုမျိုး site နဲ့ဖွင့်တာအရင်သိတော့ပါတယ်။ကောင်းပါတယ်။အမအနက်လေးပေါ့။ငါ site လို့ကိုကလည်းအနက်လေးဆိုတော့အနက်လေးကိုလာပြန်တာ။